ဇွန်လ23ရက်နေ့ကတရားဟောဆရာစောတိဗေလနဲ့ကိုဗစ်ထွန်းတို့ကိုမယန်ကုန်းမြို့နယ်တရားရုံးမှာရွှေထုတ်ခဲ့ပါတယ်။ဆိုပါအမှုနဲ့ပတ်သက်ပြီးမကွေးကျောင်းနဲ့ဆရာတော်ဥပောင်မခောက်ကိုတရားရုံးသွင်းသူဝင်းအောင်တော့ထောင်ဝင်ပြုခဲ့သောကြောင့်တရားရုံးရှိမှဆရာတော်ဥပောင်မခောက်ကအခုလိုပဲမိန့်ကြားခဲ့ပါတယ်။ Do it with your father. About both of them. About finding it. About finding it. About finding it. Yeah. တရားရုံးများတွင်လက်လက်ဖွာကျမ်းနာဖြင့်ရှိတယ်ဘုရားလူခွေရေးခြင်းများဖာတဲ့အပိုက်ဖက်တဲ့နဲ့ဖက်နစ်ကပေါ်ပြထားပါလေဘုရားကတရားဥပဒေနဲ့အညီဥပဒေမှာကန့်သတ်ထားသောပရိမုညာမှာအပကျန်အမှုများကိုအများပြည်သူကျမ်းနာဖြင့်အများရှိမောက်တဲ့တရားမြတ်တဖွာကျမ်းနာခွင့်ရှိပါတယ်။နာယူခွင့်ရှိပါတယ်။မှတ်သားခွင့်ရှိပါတယ်။ယခုခါမှာမခွေးကျောင်းဖရာတော်ကိုမရေယုံတရားယုံတဲ့ကိုမဝင်းထိုင်ခြင်းတည်းမိမိတို့လူသလုံးအမှုကိုဖစ်ဝမ်းမီဖူတာငခေါကတိုင်ကြိုတင်ပြီးတော့သိပါတယ်။သို့သော်ကြောင့်မရန်ကုန်တရားယုံကတရားသူကြီးဘုမောဖွေဤလောက်ရက်ကိုဘုန်းကြီးတို့လုံးဝအယုံအကြည်မရှိကြောင်းဤနေရာကနေခြင်းညာပါလေဒီလောက်ပါလေ၎င်းတို့နှုတ်ဦးညှို့ထုတ်မှုအခြေအနေနဲ့ပတ်သက်ပြီးမြန်ကုန်းမြို့နယ်တရားရုံးမှာတင်းပြန်ကြရဲ့အရာရှိဦးမှုဆွေကလည်းအခုလိုပဲရှင်းပြခဲ့ပါတယ်ဒီကနေ့တင်းမီဒီယာကြီးတွေမေးမြန်းထားတဲ့မေးခွန်းတွေနဲ့ဆက်လင်းပြီးတော့ကျွန်တော်အနေနဲ့ခြေကြားမှာဆိုရင်ဒီကနေ့23ရက်6လ2020ရက်နေ့မှာမြန်ကုန်းမြို့နယ်တရားရုံးရာဇဝတ်ကြီးမှုအမှတ်685 2020ဦးရဲဝင်းအောင်နဲ့ဦးဝေထွန်းပါတို့ဘာဝဘေးရန်နဲ့ဆိုင်ရာစီမံခန့်ခွဲမှုဥပဒေပုံမှန်25အရာဆွေးဆွေးမှုကိုချိန်ဆထားကြည့်ခဲ့ပါတယ်။ဒီနေ့တွင်အမှုမှတရားလိုပြတဲ့ပြည်များဖြစ်တဲ့ဦးယုံမင်းထေခေါ်မျိုးကြီးနဲ့အမှုစစ်ဦးရဲမှုစိုးနိုင်တို့ကဆီဆဲခဲ့ပြီးတဲ့နောက်တရားလိုပြတဲ့ပြည်မဆင်မလွန်အားအမှုလိုက်ဥပဒေရရှိကနေပြီးတော့တရားလိုပြတဲ့ပြည်အဖြစ်မှပေးခဲ့တဲ့ပြင်ဆစ်ဆေးခဲ့ခြင်းမရှိပါဘူး။တရားလိုပြတဲ့ဒီမှာဆစ်ဆေးပြီးဖြစ်တဲ့အတွက်ကြောင့်မလို့ဆွဆွဲခံရသူများပေါ့။ဆွဲချက်တင်တဲ့မတင်တဲ့နှစ်ဖက်လျှောက်လဲချက်ကြားနိုင်ရန်အတွက်အမှုကို30ရက်6လ2020ရက်နေ့တို့ချိန်ဆထားရှိခဲ့ပါကြောင်းကြေညာလိုပါတယ်။Thank you.